နိုင်ငံတကာသတင်းတစ်ပုဒ်မှာတော့နှစ်ပေါင်း 4,500 တပ်တန်းရှိနဖျားပုံကြောက်တုံးရုပ်ထုဂါဇာကမ်းမြောင်တွင်တူးဖော်တွေ့ရှိစွာသတင်းကိုတက်ဆက်ပေးပါမယ်ရှင်ရှိနေဖျားမှာတပါးရဲ့မျက်နှာအတိုင်းဘုံပေါ်ထားတဲ့နှစ်ပေါင်း 4,500 တပ်တန်းရှိကြောက်တုံးရုပ်ထုတစ်ခုကိုဂါဇာကမ်းမြောင်တောင်ပိုင်းမှာတွေ့ရှိခဲ့ကြကြောင်းပါလက်စတိုင်းရှေ့ယောင်းသုရေသနဆိုင်ရာအာဏာပိုင်များကတနင်္လာနေ့ကထုတ်ဖော်ကြေညာလိုက်ပါတယ်ခန်းယူနစ်မျိုးမှာလေသမားတအူးကသူ့လေကွက်မှာအလုံးလုံးနေရင်အဆိုပါရုပ်ထုကိုတွေ့ရှိခဲ့တာဖြစ်ပါတယ်ဒီရုပ်ထုကိုထုံးကြောက်သားဖြင့်ထုထွင်းထားတာဖြစ်ပြီး22စင်တီမီတာရှည်လျားက2500 BC ခန့်ကဖြစ်မယ်လို့ဂါဇာဒေသကိုအုပ်စိုးနေတဲ့အစ္စလမ်တိုက်ခိုက်ရေးအဖွဲ့ Hamas ရဲ့ခီးသောလုပ်ငန်းနဲ့ရှေယောင်အမွေနဲ့ထိန်းသိမ်းရေးဝန်ကြီးဌာနကပြောကြားလိုက်ပါတယ်ဒီရုပ်ထုကကာနာနိုက်နဖျားမအာနာစ်ကိုကိုစားပြုပါတယ်လို့ရှေးအောင်အမွေနဲ့ထိန်းသိမ်းရေးဝန်ကြီးဌာနမှတာဝန်ရှိသူဂျာမန်အဘူရီတာကပြောပြသွားပါတယ်ကာနာနိုက်နဖျားရဲ့ထဲကအထင်ရှားဆုံးဖြစ်တဲ့အာနာစ်ဟာချက်ချင်းမြတ်တာနဲ့စည်ရင်းနဖျားမတပါဖြစ်ပါတယ်ရှင်ချင်းမှုအမွေနဲ့များစွာကိုကုန်တင်ကုန်သွယ်မှုများပြုလုပ်ခဲ့ရာလမ်းကြောင်းဖြစ်ခဲ့တဲ့ဂါဇာကမ်းရုံမှာတွေ့ရှိခဲ့တာကစိတ်ဝင်စားဖွယ်ရာဖြစ်နေပါတယ်အဆိုပါရှာဖွေတွေ့ရှိမှုဟာဂါဇာမှာနောက်ဆုံးတွေ့ရှိခဲ့တာဖြစ်ပြီး2009ဟာမက်စ်သွေးကြောအဖွဲ့ကဂါဇာကိုသိမ်းပိုက်တဲ့အချိန်ကစပြီးအစ္စရေးဘက်မှသွာလာခွင့်ပိတ်ဆို့ထားတာကြောင့်ဂါဇာရှေ့ဟောင်းအဝေးနဲ့နေရာတို့ခီးသောလက်ပတ်မှုများကန့်သက်ထိန်းချုပ်ခံခဲ့ရပါတယ်ဖေဖော်ဝါရီလက1ရာစု AD ခန့်ကယောမခိအုတ်ဂူ30ခုကိုလည်းဂါဇာမြောက်ပိုင်းရှိစောက်လုံရေးနေရာတစ်ခုမှာတွေ့ရှိခဲ့ကြပါတယ်ဂါဇာဒေသဟာပါလက်စတိုင်းလူမျိုးနှစ်သရမ3သန်းနေထိုင်ရာစင်းရဲချို့တဲ့နေမြေတစ်ခုဖြစ်ပြီးဂါဇာနဲ့နယ်နိမိတ်ထိစပ်နေတဲ့အစ္စရေးနဲ့အီဂျစ်တို့ကတော့အဆိုပါဒေသကနေသွာလာခွင့်တင်းတင်းကြပ်ကြပ်ပိတ်ပင်ထားပါတယ်။ပစ္စမယာစုခေတ်ကရှိခဲ့တဲ့ဘေဇန်တိုင်းဖျားကျောင်းကိုနိုင်ငံသားမှလူတန်းဝင်များဖြင့်နှစ်ရှည်လာများပြင်ဆင်မုန်းမံပြီးနောက်ဟာမက်စ်တို့ကဇန်နဝါရီလမှာပြန်လည်ဖွင့်လှစ်ခဲ့ပါတယ်ခင်ဗျာ။